ပြောပါမယ် new folder စောက်တယ်ဆိုလို့ရှိရင်ဘာလဲဆိုတော့ကွန်ပျူတာထဲမှာfolder လေးတွေပေါ့ folder လေးတွေဆို file ကလေးတွေနဲ့ကိုယ့်ရဲ့ကိုသုံးခြင်းနဲ့အကြောင်းအရာလိုက်ပေါ့နော်အခုဆိုပုံနေထဲမှာဆိုရင်ပုံနေအတွက်folder လေးတစ်ခုထားမယ်နောက်ကကျရင်စာရီထဲမှာရိုက်ထားတဲ့ဟာဆိုရင်စာရီရိုက်ထားတဲ့အတွက် folder လေးတစ်ခုထားမယ်အဲ့လိုသဘောမျိုးပေါ့ personal folder ဆို personal folder ပေါ့အချင်းဆိုရင်တစ်ချင်းထည့်ထားတဲ့ folder ဆိုပြီးတော့ folder လေးတွေအများကြီးပတ်ထားတယ်ဟုတ်ပြီ okay ဒါဆိုလို့ရှိရင် folder စောင့်ပြီး folder စောင့်ရှင်တော့မှာစောင့်မယ်ဆိုတော့လောလောဆယ် desktop မှာစောင့်မယ်ဒီ desktop ပေါ်မှာ folder အသစ်စောင့်မယ်ဆိုလို့ရှိရင် desktop ရဲ့လွတ်တဲ့နေရာပေါ့နော် icon လေးတွေနဲ့မဖိနေပဲနဲ့လွတ်တဲ့နေရာဒီလိုနေရာမျိုးမှာ right click တစ်ချက်ထောက်လိုက်မယ်right click ထောက်ခြင်းဒီလို shortcut ဘာကြီးပေါ်လာပြီနောက်တော့ folder အသစ်စောင့်မှာမို့လို့ menu ကိုတစ်ချက်ကလစ်လိုက်မယ်ရိုးclick နော် left click တစ်ချက်ကလစ်လိုက်မယ်ပြီးတော့လို့ရှိရင် folder စောင့်ချင်တာမို့လို့ folder လေးကိုတစ်ချက်နှိပ်လိုက်မယ်ဒါဆိုရင်ဒီမှာ new folder 4ဆိုပြီးပေါ်နေတယ်ဘာဖြစ်လို့လဲဆိုတော့ကိုက folder အရင်တော့3ခုစောက်ခဲ့ဘူးလို့ပေါ့နော်အခုနောက်ထပ်အသစ်က folder 4 new folder 4ဆိုပြီးပေါ်နေတယ်အဲ့ပေါ်နေတဲ့ folder ကိုလည်းတစ်ခါလေးတန်းပေးလို့ရတယ်ပေးခြင်းနဲ့ဆိုလို့ဒီကတစ်ချင်းထည့်ခြင်းနဲ့ folder မို့လို့ music ဆိုပြီးတော့ပေးလိုက်မယ်ပြီးတော့ရင် desktop ရဲ့လွတ်တဲ့နေရာကိုတစ်ချက်ကလေးလိုက်မယ်ဒါဆိုလို့ရှိရင်ဒီမှာ music ဆိုတဲ့ folder လေးရောက်တယ် folder လေးဒီမှာမြင်တာအောင်ဖြည့်ကြည့်လိုက်ဒါဆိုလို့ရှိရင် music ဆိုတဲ့ folder လေးရပါတယ်ဒါ folder အသစ်စောင့်